ကျွန်တော်လေးဇလုံးပဲရခြင်းမိတယ်ဒီလိုမျိုးမရဲ့နန်းတွေကိုကျွန်တော်လေးဇလုံးပဲရခြင်းမိတယ်မမမကတ်တွေနေတဲ့ညီမလေးတွေကိုတားလေးရှောင်တာဒီလိုမျိုးမှုရာတွေနဲ့ဘလောက်ထိအောင်ချုပ်နေမှာလဲလက်ထပ်ပြီးရှောက်သွားကြမယ်စိတ်ကူးနေတဲ့ဟုတ်နေတာပဲပြောစမ်းမအောင်မဘလို့ရာတွေကိုကြိုက်တဲ့တာလဲကျွန်တော်ကငယ်ပြီးမှမကြိုက်တွေကိုလိုက်တီးပါတယ်ဒီလိုမျိုးချစ်စရာကောင်းပြီးကလေးဆက်လုံးနေ